ဒီနေ့ကတော့စနေနေ့မှာအခွေအစ်စ်ထွက်မဲ့မိုက်စားစုကိုပြောရည်ပြောတော့သွားနေပြီဖြစ်ပါတယ်ဗျာ။ခေါ်တော့လမ်းမပေါ်ပါဘူး။ ဆိုရင်တော့လမ်းလေးကိုတော့စတင်ပြီးတော့ဝင်ရောက်လာခဲ့ပြီးဖြစ်ပါတယ်။မင်္ဂလာပါ။ဟုတ်ကဲ့။ဟာ။အခုအိမ်မှာနည်းနည်းလိုက်ပြနေတာရှိသေးလား။ပြကြပါဦး။တရားကြ။ တရားလဲဆိုတော့ဒါကျွန်တော်ရဲ့ဒီကိုဒီကရာကဘုရားကြောင်းလို့ဒါကျွန်တော်ရဲ့အကံကိုကွန်ပျူတာကျွန်တော်ကျွန်တော်မိတဲ့အကံပါကျွန်တော်မိတဲ့အကံဒီလိုပဲမိမမရှိရေးစားမရှိဆိုတော့အနီးမှာတော်ရောင်လိုက်ကျွန်တော်အခင်းရများကြီးတရားလည်းပဲနေရာတရားတဲ့မင်္ဂလာပါဘုရားမင်္ဂလာပါအဲကျွန်တော်ကိုရဲ့တိုက်တယ်လေးက ညီမင်းခိုင်နဲ့16နှစ်မိမျိုးတွေလို့ဟိုဘာတို့တွေ့ရှိရည်ရည်ဒါဒီညီမင်းခိုင်နဲ့16နှစ်မိမျိုးမျိုးဆိုတော့ကျွန်တော်ကဟိုဂီတာတက်တန်းအဲဆိုတော့တက်တန်း16နှစ်ပေါ့နော်16နှစ်ရှိပြီဆိုတော့အဲကိုနဲ့16နှစ်တိုင်တိုင်အဲ့လိုအတူတူဖြတ်တန်းလာခဲ့တာအဲကြာခဲ့ပြီဆိုတော့ကျွန်တော်သူ့ကိုမိမျိုးဆိုတဲ့အဲ့လို ตัวไหว้ไปတော့ပေါ့အဲ့ဘင်းပြိုလေးဆိုပြီးတော့ตัวไหว้ပြီးတော့ပဲအလင်းကလေးနဲ့အဲ့လိုပေးထားတာပါဟာဒါဆိုအတိတ်ပဲအပြည့်ပဲဟောဟုတ်ပါအဲ့တော့အဲကိုကြိုက်တဲ့ပြည်သက်တွေနေကတော့ကြိုက်တယ်လို့ရွေးချယ်နားထောင်လို့ရတယ်ပေါ့နော်အဲဒီကွေလေးမှာတော့အဲ့လိုပါပဲအဲ့ချစ်သချင်းနဲ့ပတ်သက်ရင်တော့အဲ့ဂျိုးပြောဆိုတဲ့သချင်းတွေပါမယ်အဲပြီးရယ်အလွမ်းနယ်မြေဆိုတဲ့သချင်းလေးတွ
เออดิปาเมอ่าเราไปวิจิเอแลยานี่แอลกอฮอล์สุดาชินดิปาเมอะเทกวยดิชินดิอะโดชินลีเนเนสุปะชินล่ะสุจินล่ะเอ่อดิเรียชินลีพอเอ่อตะไบดิซาลีสุปะมาหอดตะไบดิซา ကျွန်တော်ချစ်တဲ့ပရိသတ်တွေအနေနဲ့ဟောဂီတာချစ်တဲ့တချင်ချစ်သူများအနေနဲ့အားလုံးအနေနဲ့ကျွန်တော်ရဲ့ဒီအချင်းလေးအဲစီအစ်တစ်လေးပေါ့နော်အဲကျွန်တော်ညီမိခိုင်နဲ့16နှစ်မြောက်ဒီစီလေးကိုအဲအွန်လိုင်းကနေပြီးတော့ကျွန်တော်12ရက်နေ့ Melo Music နဲ့ကနေပြီးတော့ဖြန့်ချီသွားမှာဖြစ်ပါတယ်ဆိုတော့အားပေးကြဖို့ညွှန်လင်းပါတယ်နိုင်ငံတကာရောက်နေတဲ့ဂီတာပရိသတ်တွေအနေနဲ့လည်းအားပေးကြဖို့ညွှန်လင်းပါတယ်ဟုတ်အားလုံးကျေးဇူးများအိတ်တင်ပါတယ်